cái alo mình là quá cho nó rồi thì nè Adobe Photoshop CF file của CF file user interface trong họ lấy làm mà phải bảo đấyအခုဒီဗီဒီယို lesson သင်ခန်းစာ file လေးတွေကကျွန်တော်တင်နေမှာသင်ပေးနေတဲ့သင်ခန်းစာလေးတွေဖြစ်ပါတယ်အားတဲ့အခါမှာကြတော့ကျွန်တော်တို့ကonline ပေါ်မှာပညာဒါနအဖြစ်ဖြန့်ဝေပေးတာပေါ့နော်ကဲဒါဆိုရင်တော့ဒါ Adobe Photoshop CF file ကိုကျွန်တော်တို့ဖွင့်လိုက်လို့ရှိရင်ဒီပုံစံအတိုင်းမြင်တွေ့ရမှာဖြစ်ပါတယ်ဒါတော့ Adobe Photoshop CF file ရဲ့ user interface ဖြစ်ပါတယ်ကဲဒီနေရာမှာကျွန်တော်ဘာတွေလုပ်လို့ရလဲဆိုတော့ဒီဘက်မှာကြတော့တီထားမှာကဒါကို toolbar လို့ခေါ်ပါတယ်toolbar နော် toolbar ကတော့ကိုအဆင်ပြေသလိုထားသုံးလို့ရတယ်ပေါ့နော်ဒီဘက်မှာထားရှင်တယ်ဆိုရင်လည်းထားသုံးလို့ရပါတယ်သူပုံမှန်အပြည့်ဆိုရင်တော့ default အတိုင်းလာတာဒီဘေဖက်ချင်းမှာပေါ့နော်ဘေဖက်ချင်းမှာသူ့ကို double click ဒီဒါကြတော့ဒီဘက်မှာလေးရှိတယ်ဒါဒီလိုပုံစံမျိုးပေါ့နော်ဒီလိုမျိုးနှစ်လိုင်းသုံးချင်တယ်ဆိုရင်လည်းသုံးလို့ရတယ်ညတော့အပြင်ကတော့ကျွန်တော်ဒီတိုင်းသုံးလို့ရှိရင်တော့ပိုကောင်းတာပေါ့နော်ကိုလိုချင်တဲ့အားတွေဒီမှာဆွဲပြီးတော့ယူလိုက်ရုံပဲနော်ဒါကို2bar လို့ခေါ်ပါတယ်2bar လေးတွေကိုဖြောက်ထားချင်တယ်2bar ကိုဖြောက်ထားချင်တယ်ဆိုရင်တော့ keyboard ပေါ်ကနေပြီးတော့ tab key ကိုနှိပ်ပြရမှာဖြစ်ပါတယ် tab key ကဒီနေရာမှာ tab key ကိုဒီကောင်လေးပေါ့ဒီမှာနော်ဒီ tab key ဒါလေးပေါ့နော်ဒီကောင်အထိ tab key လေးကိုနှိပ်လိုက်လို့ရှိရင် tab key ကဘယ် key ရဲ့အပေါ်မှာရှိလဲဆိုတော့ဒီ caps lock ရဲ့အပေါ်မှာ tab key ဆိုတာရှိတယ်အဲ့ tab key ကိုနှိပ်လိုက်လို့ရှိရင်2 bar ရော2 option bar ရောနှစ်ခုလုံးကိုပြောင်းသွားတယ်နော်ဒါဆိုရင် tab key ကိုတစ်ချက်နှိပ်လိုက်လို့ရှိရင်သူက automatic ကိုပြန်ပေါ်လာမှာဖြစ်ပါတယ်ဒါဆိုရင် shortcut အနေနဲ့ကျွန်တော်တို့ကိုအသုံးပြုနေတဲ့အခါမှာ tab key ကိုနှိပ်မိတာတော့ဘာလို့ဆိုရင်ဒီ user interface မှာရှိနေတဲ့2 bar ရဲ့2 bar option ရဲ့နှစ်ခုကပြောင်းသွားမှာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်တို့ကပြန်ခေါ်မယ်ဆိုရင်တော့tab key ကိုနှိပ်ပေးလိုက်ပေါ့နော်နောက်ထပ်တစ်ခုကဒီနေရာမှာရှိနေတဲ့ menu နော် menu bar ပေါ့နော်ဒီမှာဘာ menu တွေရှိလဲဆိုတော့ file menu ရှိမယ် edit ရှိမယ် image ရှိမယ် layer select filter analysis 3D view window help ဆိုပြီးတော့ရှိမယ်เนาะဒီဘက်မှာကြတော့Adobe Bridge 2ပါလို့ရှိသေးတယ်เนาะဒါပေမဲ့ကျွန်တော်တို့တွေဒီကောင်လေးတွေကိုတည်ထားမှာဖြစ်ပါတယ်1 2 3 4 5 6 7 8 9 10 11ဆိုပြီးတော့စစ်တခုပါတာပေါ့เนาะ help ဆိုတာကတော့ကျွန်တော်တို့ဒီ Photoshop နဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေဒီအခုညီပေါ့เนาะ help center ပေါ့ help center မှာကိုဝင်ကြည့်လို့ရတယ် system info ဒီ Photoshop ရဲ့ info ကိုဝင်ကြည့်ရှင်နေဆိုရင်ဒီမှာ system info ကိုဝင်ကြည့်လိုက်လို့ရှိရင်တော့သူရဲ့ပါတယ်ဆိုပြီးတော့ဒီမှာPhotoshop version နဲ့12လက်သူဒီမှာအသေးစိတ်ရေးထားပဲเนาะဘယ်နှစ်ခုနှစ်မှာထုတ်တယ်ဘာညာပေါ့เนาะ operating system Windows NT ဒီမှာ free memory ဘာညာမနော်အသေးစိတ်ဒီမှာရှင်းပြပေးထားတယ်ဒါတော့ system info เนาะအဲ့ဒါ help တွေကနဲ့ system info တွေကိုတော့ပြရမှာဖြစ်ပါတယ်နောက်ထပ်တစ်ခုကကျွန်တော်တို့တွေဒီမှာပုံစံလေးတွေရှိတာပေါ့နော်edit ကနေပြီးတော့ preferences မှာ interface ဆိုတာရှိတယ်ဒီ interface မှာလည်းမိမိတို့ကြိုင်နေတဲ့လိုမျိုးပုံစံလေးတွေကိုပြောင်းသုံးလို့ရတယ်အဲ့မှာဒီ cursor ရှိမယ် performance ရှိမယ် interface ရှိမယ် generate ရှိမယ်နော် generate တဲ့ဟုတ်ပြီဒါဆိုရင်တော့ user interface အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေနားလည်လိမ့်မယ်လို့ထင်ပါတယ်နောက်တစ်ခုကျွန်တော်တို့ဒီနေရာမှာ layer လေးတွေကိုဒီဘက်မှာပါနော်ဒါပုံမှန်အပြည့်ဆိုတော့ tab key နှိပ်လိုက်လို့ရှိရင်အကုန်လုံးပျောက်သွားတယ်ဒီတစ်ခုချင်းစီကိုကျွန်တော်တို့ပြောင်းနေတယ်ဆိုရင်တော့ window ကနေပြီးတော့ရှာလို့ရတယ် window layer ဒါဆိုရင် layer ပျောက်သွားတယ်နော် adjustment and mask ဆိုတာကိုadjustment mask
ဒီမှာဒါဆိုရင်အကုန်လုံးပြောက်သွားပြီဒါဆိုရင်2 bar တစ်ခုပဲကျင်တော့တယ်ဗောနော်2ဆိုရင်ဒီမှာ2ရှိတယ်2လေးကိုဖြောက်ထားခြင်းနဲ့ဆိုရင်အကယ်၍2လေးသာပြောင်းပြန်လိုခြင်းနဲ့ဆိုရင်တော့2ကိုနှိပ်လိုက်နော်ကဲအဲ့ဒီမှာ option ဆိုတာရှိတယ် option ရ2ရနှစ်ခုကိုဖြောက်ထားခြင်းနဲ့ဆိုရင်တော့ keyboard ပေါ်က tab key ကိုနှိပ်လိုက်ဒါဆိုရင်2 option ရော2 bar ရောနေပြီးတော့နှစ်ခုလုံးပြောက်သွား2 option bar ရ2 bar ရဒါဆိုရင် tab key ကိုနှိပ်လိုက်လို့ရှိရင်တော့ tab key နှိပ်လိုက်လို့ရှိရင်2 bar ရော2 option ရောကြားလာမှာအကယ်၍တစ်ခုချင်းစီကိုဖြောက်ထားခြင်းနဲ့2ကိုဖြောက်ထားခြင်းနဲ့ဆိုရင်2ကိုအမှန်ရှိဖြိုးလိုက်ဒါဆိုရင်2 option တော့ကျန်နေတာပေါ့နော်မိမိတို့လိုချင်တဲ့အရာလေးတွေကိုဒီနေရာမှာပြန်ထည့်သွင်းခြင်းနဲ့ဆိုရင်တော့ window ထဲကနေပြီးတော့ဒီမှာတစ်ခုချင်းစီကိုဟိုထည့်သွင်းလို့ရတယ်ပေါ့နော် actions နဲ့ order F9 နော်သူရဲ့ shortcut press ဆို F5 မှာ window ကနေပြီးတော့ F5 ဒါဆိုရင် brush window ကနေပြီးတော့ layers mask ပြန်ဒီမှာ layer နော်မိမိတို့အသုံးပြုလို့တဲ့ layer မိမိတို့အသုံးပြုလို့တဲ့ adjustment color correction mask ဘာညာ channel pass ကိုကျန်တဲ့ရာကို window ကနေပြီးတော့ယူပြီးတော့အသုံးပြုလို့ရပါတယ်ဒါဆိုရင်တော့ဒီ user interface မှာဆောင်ရန်လေးတွေကိုဒီလောက်ပြီလို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်